1029စစ်စင်ရေးဒုတိယလိုင်း51ရေမြောင်နေ့နောင်ချုံနဲ့သီဘောမှာတိုက်ပွဲဆက်လက်ပြင်းထန်နေပြီးစစ်ကောင်စီကလေကြောင်းကနေ22ကြိမ်တိုက်ခိုက်တယ်လို့ PSLF DNL တန်မျိုးသားလူမျိုးရေးတပ်မတော်ကသတင်းထုတ်ပြန်ပါတယ်။နောင်ချုံမြို့နယ်တောင်ခမ်းရွာနဲ့နောင်လိုင်ရွာမှာရှိတဲ့အမှတ်302 325နဲ့306ချင်းမြန်တက်ရင်သီဘောမျိုးမှာရှိတဲ့ခလာရ24တို့ကို DNL ကတိုက်ခိုက်ပါတယ်။ဒီဘောကိုတိုက်ခိုက်နေစဉ်စစ်ကောင်စီဘက်ကဂျက်ဖိုက်တာနဲ့၄ကြိမ် Y12 လေယာဉ်က16ကြိမ်စုစုပေါင်းဘုံ124လုံးကျဲပြီးနောင်ချုံမှာတိုက်ပွဲဖြစ်နေစဉ်ဘုံ၄လုံးကျဲသွားတယ်လို့ဖော်ပြပါတယ်အစောပိုင်းထုတ်ပြန်ချက်မှာတော့လွန်ခဲ့တဲ့5ရက်အတွင်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ဒီဘောမှာအရက်သား12ဦးသေဆုံးပြီးဖြစ်တယ်လို့ဖော်ပြပါတယ်သေဆုံးသူတွေကတော့ဒီဘောမြို့နယ်ရှိကျောင်းစုအုပ်ချင်းတာပုတ်ထုံကျင့်မြို့လေမြို့ဟောင်းစားတဲ့ရက်ကွက်ကြီးရွာတွေကအမျိုးသမီး၄ဦးနဲ့အမျိုးသား9ဦးဖြစ်ပြီး12ဦးဒဏ်ရာရတယ်လို့ဖော်ပြထားပါတယ်လာရှုမှာဖမ်းဆီးထားတဲ့စစ်တုပ်ဘန်းတွေကို MNDAA မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ကသူတို့ရဲ့နိုင်ငံရေးမူဝါဒတွေကိုရှင်းပြနေတဲ့ဗီဒီယိုဖိုင်တစ်ခုထွက်လာပါတယ်အဲ့ဒီထဲမှာနိုင်ငံသစ်ထူထောင်ရေးကိုမလိုလားပါတိုင်းရင်းသားအားလုံးစိတ်မှန်သောကိုယ်ပိုင်အုပ်ချုပ်ခွင့်ရရှိရေးနဲ့ဒီမိုကရက်တစ်ဖက်ဒရယ်ပြည်ထောင်စုထူထောင်ရမှာတက်ကြွစွာပါဝင်မယ်လို့ပြောထားတာတွေ့ရပါတယ်။ဒီချက်အစိုးရချက်များနဲ့နိုင်ငံရေးလမ်းကြောင်းကာဂျီယာပြည်ထောင်စုမပြုတ်ခဲ့ရဲ့ MND MNDJP MNDA နိုင်ငံတော်တက်ကိုထူထောင်ရမလို့လားပါ။ခါခွေကြတိုင်းရင်းသားအားလုံးစိတ်မှန်သောကိုယ်ပိုင်အုပ်ချုပ်ခွင့်ရသည့်ဒီမိုကရက်တစ်ဖက်ဒရယ်ပြည်ထောင်စုနိုင်ငံတော်တည်ထောင်ရတယ်။ကျွန်တော်တို့တက်ကြစာပါဝင်ဆောင်ရွက်ပါတယ်။ကျွန်တော်တို့အမျိုးသားလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းအားလုံးဒီဗမာလူမျိုးစုဘာသာကိုစတင်နေတို့ကြောင့်တော်လှန်ရေးအောင်မြင်ပြီးနောက်ကျွန်တော်တို့ဒီဟန်တရုတ်လူမျိုးကြီးဘာသာကိုဘယ်တော့မှဘယ်တော့အခါမှကျင့်သုံးတော့မှာမဟုတ်။ MNDA ဟာဖမ်းဆီးထားတဲ့စစ်တုံးပန်းတွေတုံးပန်းမိသားစုဝင်တွေကိုအထုတ်လိုက်ခွဲပြီးပြန်လွတ်ပေးနေတာယာနဲ့ချီနေပြီဖြစ်ပါတယ်။တချိန်တည်းမှာပဲလာရှုမြို့တန်ရှင်ရေးပြန်လဲထူထောင်ရေးကိစ္စတွေစတင်ဆောင်ရွက်နေပြီလို့ဒေတာရင်းမီဒီယာရွှေပြည်မြေကဖော်ပြပါတယ်တိုက်ပွဲဖြစ်ကလေးကဆက်သွယ်ရေးပြတ်တောက်နေတဲ့လာရှုမှာ Starlink ဂျိုရူလိုင်းအင်တာနက်ရအောင်တပ်ဆင်ပေးနေပြီးရက်ကွက်9နဲ့9မှာအင်တာနက်သုံးလို့ရနေပြီဒါအပြင် UWSA ဝါဆက်ဆံရေးရုံးမှာလည်းအခမဲ့သုံးလို့ရနေပြီလို့ဖော်ပြထားပါတယ်ဒါအပြင်ကျမ်းမာရေးအတွက်ဆင်းရုံစည်းကမ်းတွေကို CDM ဆရာဝန်တွေဆေးဝန်ထမ်းတွေနဲ့စတင်လည်ပတ်နေပြီးမကြာခင်မှာပညာရေးကိစ္စပါဆောင်ရွက်ဖို့ရှိနေတယ်လို့ရွှေပြည်မြေကဖော်ပြထားပါတယ်ကချင်ပြည်နယ်မှာဖားကန့်မြို့အမြင့်ဆုံးတောင်မှာတက်ဆွဲထားတဲ့လမောင်ကုန်းစစ်တပ်ဗျူဟာကုန်းကို KIA ကချင်လူလဲရေးတပ်မတော်နဲ့ KPDF ကချင်ပြည်သူ့ကာကွယ်ရေးတပ်တို့ကမနေ့မနေ့သုံးနိုင်ငံမှာစတင်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ KNG ကချင် News Group ကဖော်ပြပါတယ်ဒီစခန်းမှာစစ်တပ်အင်အား200ခန့်အထိရှိပြီးလုံခင်အုပ်စုဖားကန့်အုပ်စုစိတ်မှုအုပ်စုသုံးခုစလုံးကိုစိုးမိုးကုန်ဖြစ်တယ်လို့လည်းဆိုပါတယ်ဖားကန့်မြို့တွေကဗျူဟာကုန်းနဲ့လုံခင်ရမ်းချက်ကိုလက်နက်ကြီးပစ်ကူလှမ်းထောက်ထားတဲ့အဓိကစခန်းကြီးဖြစ်တဲ့အတွက်ဒီစခန်းကိုသိမ်းပိုက်ရရှိရင်ဖားကန့်ကိုအလုံးစုံသိမ့်ပိုက်ရရှိတဲ့သဘောဖြစ်နိုင်တယ်လို့လည်းဆိုထားပါတယ်။ညနေပိုင်းဝင်လာတဲ့သတင်းတွေအရတော့စစ်ကောင်စီကလေကြောင်းပစ်ကူသုံးပြီးအပြင်းထန်ခုခံနေတယ်လို့ဖော်ပြထားပါတယ်။ချင်းပြည်နယ်ကံပက်လက်မြို့နယ်16ကြီးရွာကိုစစ်ကောင်စီလေတပ်ကဘုံကျဲတဲ့အတွက်ကလေးငယ်တူပါဝင်အရသား2ဦးသေဆုံးပြီး4ဦးအပြင်းထန်ဒဏ်ရာရတယ်လို့ကံပလဲမျိုးနဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကသတင်းထုတ်ပြန်ပါလေ။ဩဂုတ်7ရက်မိုးလွဲ2နိုင်ခွင်းကျင်မှာလေရင်ကဘုံကျဲသွားတာဖြစ်ပြီးအသက်3နှစ်အရွယ်ကလေးတူနဲ့အသက်40ခန့်အရွယ်မျိုးသမီးတူသေဆုံးအသက်6လနဲ့12နှစ်အရွယ်ကလေးနှစ်ဦးပါဝင်4ဦးအပြင်းထန်ဒဏ်ရာရတယ်လို့ဆိုပါလေ။16ကျေးရွာမှာအင်ဂျီ50ခန့်သာရှိပြီးဘာတိုက်ပွဲမှမရှိဘဲစာတင်ကြောင်းကိုတမင်တကာပြစ်ခတ်တာလို့ဖော်ပြပါတယ်။ဇွန်လ17ရက်တုန်းကလည်း
ချင်းလက်မွန်ကျေးရွာမှာရှိတဲ့စာတင်ကြောင်းကိုစစ်လီရင်ကအလားတူဘုံကျဲခဲ့ဘူးပြီးတဦးသေးလေးဦးဒဏ်ရာရတယ်စစ်ကောင်စီကအရက်သားပြစ်မှတ်တွေကိုဦးတီတိုက်ခိုက်လာနေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရခိုင်ပြည်နယ်ကွာမြို့နယ်ချင်းတလီမြို့တွင်မှဩဂုတ်23ရက်ကစပြီးအေအေအာရခတပ်တော်နဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲပြင်းထန်နေတယ်လို့ဒေသတွင်းမီဒီယာ Western News ကဖော်ပြပါတယ်။နယ်မြေရဲစခန်းစီပင်ရုံးကလျက်စစ်ဖြန့်ဖြူးရေးရုံးအာထကကြောင်းဝင်းစားတဲ့မျိုးလေအထိတိုက်ပွဲဖြစ်နေတာလို့ဆိုပါတယ်။တန်တွဲနဲ့ငပလီကိုသိမ်းပြီးတဲ့နောက် AA ရဲ့ထိုးစစ်ဟာရခိုင်နဲ့အေယာဝတီတိုင်းဆက်ကွာမြို့နယ်တွေအထိရောက်လာတာဖြစ်ပါတယ်။ CDM စစ်ဘက်သတင်းရက်ွက်တွေကတော့ကျင်းတလီမြို့ကို AA ကမနေ့ညနေပိုင်းမှာသိမ်းလိုက်ပြီလို့ရေးသားဖော်ပြနေကြပါတယ်ဒါပေမဲ့ AA ဘက်ကတော့ကျင်းတလီနဲ့ပတ်သက်ပြီးသတင်းထုတ်ပြန်တာမရှိသေးပါဘူးခင်ဗျာ